ထွန်းလန်းချိန်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါမထင်တရမြို့နယ်ကျုံတန်ကျွေးရမှာပါဝင်တဲ့အမှတ်၈ချီလင်တရင်မှာဆိုလို့ရှိရင်မဲပေးပိုင်ခွင့်ရှိတဲ့သူဥယေ300ကျော်ရှိပြီးတော့အဲ့ဒီသူတွေဟာဒီတက်တွင်းမှာရှိတဲ့တိသက်မဲုံမှာပဲမဲပေးကြရမှာဖြစ်ပါတယ်တက်အတွင်းမှာတက်မိသားစုဝင်300ကျော်ရှိရဆိုပေမဲ့ဘဲပါတီဘဲဖွဲ့စည်းရမှာတက်တွင်းကမိသားစုတွေကိုမဲပေးပုံမဲပေးနေစနစ်တွေကိုလာရောက်ပြသပေးတာမျိုးမရှိသလိုမျိုးဘဲပါတီအဖွဲ့စည်းရမှာလည်းလာရောက်မဲဆွဲတာတွေမရှိဘူးလို့သိရပါဗျ။ကျွန်တော်တို့ကလည်းဒီတက်တွင်းမှာလည်းတုံတောင်သိဝင်မခံဝင်မခံဆိုတာအဝင်မခံဘူးလေအဝင်မခံဘူးလေတော့မဟုတ်ပါတော့ဒီမှာဒီစာတင်တက်တွင်းမှာစာတင်ကြောင်းရှိရတဲ့အဲကျောင်းသားမိဘလေးတွေဝင်လာထွက်တာတော့ရှိတယ်။မတင်ပြတဲ့ကိစ္စကြီးကတော့ခွင့်ပြုခွင့်ပြုပါမယ်ဆိုတာလည်းမသိနိုင်ဘူးမသိနိုင်ဘူးခွင့်မပြုဆိုတော့လည်းမသိနိုင်ဘူး။တကယ်လို့ကချီးတာပြီးတော့စီးရုံမဲ့သူတို့အတင်ပြရဲဆိုရင်တော့ကျွန်တော်တို့ကပြန်တင်ပြအောင်ဟိန္ဒရခရိုင်တစ်ခုလုံးမှာအမှတ်၈ချီလင်တရင်တစ်ခုရဲ့ရှိရာဖြစ်ပြီးတော့အဲ့ဒီတက်ရဲ့စစ်တင်တန်းကြောင့်ဟာအင်ကပူမြို့နယ်ကွင်းကောက်မြို့မှာရှိရာဖြစ်ပါတယ်။ရွေးကောက်ပွဲကော်မရှင်အနေနဲ့တက်ဧရိယာအတွင်းမှာမဲဆွေစီးရုံခွင့်ဟော့ပြောခွင့်တွေကိုကန့်သက်ထားတာမရှိဘူးလို့သိရပါတယ်။ဒီနေ့အချိန်ကြီးတော့နိုင်ငံရေးပါတီတွေကတက်ထဲမှာမဲဆွေကိုခွင့်ပြုချက်တောင်းတာတစ်ခုမှမရှိဘူး။အမားတော့သူတို့မဲဆွေခွင့်ရှိတယ်လေ။ဒါမှတောင်းတာတော့မရှိဘူးပြောရရင်တော့သူတို့ပါတီတခုချင်းရဲ့ policy ပေါ့ဟူဝါဒပြည်သူပေါ်မှာဘယ်လိုလောက်ကန်ဆောင်ရွက်ပေးမလဲအဲ့ဒီနေထားလေးကိုတော့ဘယ်နေရာဘယ်ဒေသနော်ဘယ်တက်ဘယ်ဖြစ်နေလဲသူတို့ပြောဖို့တော့တောင်းရှိတာပေါ့ဒါကိုပါတီရဲ့ policy ပဲလေဟင်္ဒရာမြို့နယ်မှာရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီ6ခုရှိပြီးတော့လေပါတီကမှတက်ဧရိယာအတွင်းမှာဝင်ရောက်မဲဆွယ်ခွင့်တောင်းခံထားတာမရှိပါဘူးဒီပါတီနဲ့ပတ်သက်လို့သူတို့မဲပေးရမယ့်ကိစ္စတွေအကုန်လုံးကိုလည်းဟိုအရင်တည်းကသူတို့ရဲ့ရင်ထဲမှာရှိပြီးသားကိစ္စတခုကိုအခုချိန်ကျမှသွားပြီးတော့ဟိုပြော့ပြလို့မရတော့ဘူးလေသူတို့နဲ့တို့နဲ့ကရင်းနှီးပြီးသားလည်းဖြစ်နေကြတော့ထဲကြမှာဒါကတော့သူတို့တန်ရုံးစဉ်ရှိတဲ့လူသူတို့ထဲကြမှာဒါလေးပါဒါမှမဟုတ်ဒီရဲဘက်တွေရောဟိုတပ်မတော်နဲ့ပတ်သက်လို့ရောဟိုအရင်တည်းကလည်းတို့ပြည်ခိုင်မျိုးနဲ့ပတ်သက်လို့အကုန်လုံးတွဲပြီးတော့လက်တွဲပြီးလုပ်နေကြတဲ့လူတွေဟိုကတော့သူတို့အကုန်လုံးနော်ဟိုပြည်ခိုင်မျိုးပါတီနဲ့ဟိုကြံတဲ့ပါတီနဲ့ရှင်မယ်ဆိုရင်တော့သူတို့တန်ရုံးစဉ်ရှိတဲ့လူကိုထည့်ကြမှာတတွင်းမိသားစုဝင်တွေရဲ့မဲပေးခွင့်ရှိသူဥယေ300ကျော်ရှိတဲ့အနက်ကအင်ကပူမြို့နယ်ကွင်းကောက်14ကျင်းတန်တန်းကျောင်းမှာတက်ရောက်နေတဲ့တက်မတော်သား100ကျော်ဟာကျူတင်မဲပေးကြတာဖြစ်ပါတယ်။အဲ့ဒီကျူတင်မဲတွေကိုတန်တန်းကျောင်းကိုပေးပို့ရတာဖြစ်ပြီးတော့ရွေးကောက်ပွဲကော်မရှင်ကတာဝန်ရှိသူတွေလိုက်ပါစောင့်ကြည့်နိုင်ခြင်းမရှိပါဘူး။လာမယ့်နိုဝင်ဘာလ10ရက်ရွေးကောက်ပွဲနေ့မှာတက်မိသားစုဝင်တွေဟာတတွင်းမူလာတန်းကျောင်းမဲယုံမှာတီးတန့်မဲပေးကြရမှာဖြစ်ပါတယ်ရှင်။